အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါဒါအခုကျွန်တော်တို့အခုလက်ရှိမှာ Anzo Maresca ရဲ့ Chelsea အသင်းပေါ်လေအခုလက်ရှိ Chelsea အသင်းကတကယ်ကိုနောက်ပိုင်းမှာစတိုက်ရလက်တီကောင်းပြီးတော့ Chelsea ဆိုရင်အခုဝေးခွဲ3ပွဲဆက်နိုင်တယ်Premier League မှာလည်းတပွဲပဲရှုံးထားတယ်အဲ့ဒါက Manchester City Guardiola ရဲ့အသင်းကိုအဖွင့်ပွဲမှာရှုံးထားတာကလွဲရင်Christian Bale ကိုတည်ကြပြီးတော့နောက်ပိုင်းမှာစတက်ရလိုက်ကောင်းတယ်ဆိုတော့အခု Chelsea သင်းကအခု Baro ဆိုတဲ့အသင်းငယ်လေးနဲ့သူတို့အင်ကွင်း Stamford Bridge မှာကံပြီးတဲ့အချိန်မှာအိုက်ပွဲမှာလည်း5ဂိုးသွင်းသွားပြီးတော့အခုလက်ရှိမှာ Chelsea ကတော်တော်လေးကိုယုံကြည်မှုရတယ်ဒီပြအစ်လက်ထက်မှာသူတို့စုစုပေါင်းဇယားထိပ်က Man City မှာ3မှတ်กว่าတယ်ဆိုတော့ဒီလိုအချိန်မှာ Chelsea ပြည့်သက်တော်တော်များများက2နှစ်လောက်သူတို့တောင်းလျှောက်ယုံကံခဲ့ရတဲ့သူတို့အသင်းနဲ့ပတ်သက်လို့ပေါ့လေသူတို့အသင်းကအခုလက်ရှိမှာတော်တော်လေးကိုယုံကြည်မှုရပြီးတော့ခု Chelsea က10မှတ်ပြ Man City က13မှတ်3မှတ်กว่าတယ်ဆိုတော့အခုလက်ရှိ Chelsea အသင်းကအခုလောလောဆယ်ပေါ့လေ Premier League မှာသူတို့စုစုပေါင်း twin goal ပေါ့လေ12 goal twin ထားတယ်သူတို့ထပ်ပို twin နိုင်တဲ့အသင်းက City တစ်သင်းပဲရှိတယ် City တစ်သင်းပဲရှိပြီးတော့အခုပြိုင်ပွဲစုံမှာဆိုရင်အခုလက်ရှိဒီပွဲပေါ့လေ Europa League ပွဲနှစ်ပွဲမပါသေးဘူးပြထားအခုလက်ရှိနေထားရဒီ EFL Cup မှာသူ5ဂိုးပြတ်နိုင်နေဆိုတော့ Christopher Nkunku တယောက်တည်း hat trick သွင်းသွားတယ်အဲ့နောက်ဆက်တွဲအနေနဲ့ Pablo Neto လည်းသွင်းပြီဆိုတော့ Chelsea တိုက်စစ်ကအခုတော်တော်လေးယုံကြည်မှုရပြီးတော့အခုလက်ရှိမှာ Anzo Maresca အသင်းကတော်တော်တည်ငြိမ်စားပြုလာပြီဆိုတော့ Van Chewell ကိုသူ minute အနည်းငယ်ပြန်ပေးတယ်အဲ့ကနေစပါလို့ဆိုတော့အခုရာသီအစမှာအခုလောလောဆယ်မှာ Chelsea မှာကရှုပ်ထွေးမှုတွေအများကြီးကျွန်တော်တို့သိတဲ့အတိုင်းပဲပြီးခဲ့တဲ့ရက်ပိုင်းကအသင်းပိုင်ရှင်နှစ်ယောက်ဖြစ်တဲ့ Topo လေးနဲ့ Atba လေးတို့ရဲ့အတွင်းပိုင်းမှာတောက်လျှောက်ပိုင်ဆိုင်မှုတွေတို့ကပြင်းထန်တိုက်ပွဲဖြစ်နေတဲ့အချိန်မှာဟိုတနေ့က London City မှာတိုက်တိုက်ဆိုင်ဆိုင်ပဲသူတို့နှစ်ယောက်က Public Shield ကိုရောက်လာပြီးတော့ Costa Coffee လေးတွေခြိုင်ပြီးတော့ Chelsea ပွဲလာကြည့်ရင်းနဲ့ Chelsea သင်းရဲ့ Recent Performance တွေကိုသူတို့ကြည့်နေတယ်အဲ့ဒါကိုကြည့်ခြင်းအဖြစ်ပြဿနာတွေရောရှိတယ်သူတို့နှစ်ယောက်ရဲ့ဆက်ဆံရေးကတော့မပြောင်းဘူးTopoli ပိုင်တဲ့ကုမ္ပဏီကဖွဲ့စည်းပေါ်လေအဲ့ဖွဲ့စည်းနဲ့ Adbali ပိုင်နေသူတို့က60ကျော်ပိုင်ရတဲ့ Adbali တို့ကလည်း Polishia share တွေကိုဝယ်ခြင်းနေ Poli ကလည်း Adbali တို့ရဲ့ share တွေကိုဝယ်ခြင်းနေအဲ့သူတို့နှစ်သိန်းရတပိုင်အဲ့နေရာမှာအခု Chelsea က Anzo Maresca ဟာထင်ထားတာထက်ကိုပိုပြီးတော့စွမ်းဆောင်ရည်ကောင်းတဲ့အခုရာသီစမှာအသင်းကိုတည်ငြိမ်အောင်စွမ်းဆောင်ထားတယ်ဆိုတော့အခုလောလောဆယ်မှာ Chelsea အသင်းနေနဲ့ EFL Cup ပွဲပြီးတဲ့အချိန်မှာသူတို့ Brighton နဲ့သူတို့ခံရမယ်ပြီးတာနဲ့ Chelsea ကအိမ်ကွင်းမှာ Gang ကို Conference League ခံရမယ်ပြီးရင် Nottingham Forest နဲ့ခံမယ်ဆိုတော့ဒါကအခု Chelsea အသင်းတို့အခုလာမယ့် fixture တွေမှာ October 6ရက်နေ့ထိက Chelsea တို့ကပြဿနာမရှိဘူးသူတို့အသင်းတို့တော်တော်လေးဟုတ်တဲ့အချိန်မှာ Chelsea ရဲ့တကယ် test ကOctober 20ပေါ့လေ international break ပြီးမှလာမှာအဲ့ international break ပြီးမှ Anzo Maresca ရော Chelsea ရောအဓိကအဆုံးဖြတ်ပွဲတွေနဲ့စတိုက် Chelsea ပြန်စမယ်ဆိုတော့အခုလောလောဆယ်မှာ Chelsea အသင်းကအခုဘာဖြစ်နေလဲဆိုတော့ရင်ဘတ် sponsor မရှိဘူး club ကရင်ဘတ် sponsor မရှိဘူးသူတို့ရင်ဘတ် sponsor ကမနေ့က Athletic Infinity ဆိုတဲ့ company နဲ့သူတို့ agree လုပ်တယ်အဲ့ဒါနဲ့ short term contract နဲ့ပဲတစ်နှစ်ပဲသွားတယ်အစား3နဲ့သူတို့တောင်းလျှောက်သွားတယ် Roman Abramovich အခြေအနေနဲ့ပြဿနာတက်တဲ့ချိန်မှာ3ကသူတို့ရဲ့လက်မတွဲခြင်းဘူးပါညာနဲ့ပြောရင်းနဲ့နောက်ဆုံးကျတော့ Chelsea က okay ငါတို့ main row နဲ့ contract ရှိသလောက်ပဲနေမယ်ပြီးရင်တော့ Lidl ဆိုပြီးတော့ Chelsea ကသူတို့ဒုက္ခရောက်တဲ့အချိန်မှာသူတို့ကိုစွန့်ခွာဖို့ချိုးပန်းတဲ့ company ကိုသူတို့လစ်လိုက်တယ်အဲ့ဒါနဲ့ Athletic Infinity နဲ့သူတို့လက်တွဲတယ်ဒါပေမဲ့အဲ့လက်တွဲတဲ့ company ပြီးရင်တော့မှသူတို့ Oman Airline တို့တခြား airline တွေနဲ့သူစကားပြောပြီးတော့ဒါ okay လဲပေါ့လေအကြောင်းကြောင်းရောက်မဲ့ Chelsea ကအဆင်မပြေဘူးဗျအဲ့ဒါနဲ့အခုဒီနေ့ရာသီမှာ Yebat sponsor မပါမနေ Chelsea ကတောက်လျှောက်ကန်နေတာဆိုတော့အခုလောလောဆယ်မှာ Chelsea က airline 3ခုနဲ့စကားပြောနေတယ်ဒါပေမဲ့ကျွန်တော်အဲ့ထဲမှာအတိအကျအနေနဲ့ပါသွားတွေ့လဲဆိုတော့အတိအကျက Qatar Airways ပေါ့လေ Qatar Airways ကအရင်တုန်းက Paris Saint-Germain တို့ FC Barcelona ကိုအတိအကျ sponsor ပေးခဲ့တဲ့ line ဖြစ်တဲ့အတွက်ကြောင့်ကတားကတော့ Chelsea အသင်းကို Yinbat sponsor ပေးမယ်ပြဿနာက Chelsea က European Football တွေက Champions League မရှိတော့သူတို့တောင်းတဲ့ကြေးကိုမပေးဘူးဖြစ်နေတော့သူတို့ညှိနေစေဖြစ်တယ်ဆိုတော့ဒါက club အသင်းရဲ့ financial ဘိုင်းနဲ့ Topo လေးတို့တွားနေတဲ့အခြေဒီနေရာမှာ Chelsea ပိုင်ရှင်တွေကကွင်းသစ်စီမံကိန်းကိစ္စကိုလည်းသူတို့ခေါင်းဆောင်ပြီးတော့ Hammersmith Council ရဲ့ approve အဲ့ကနေကွင်းသစ်ဘလို့စောင့်နေဆိုတဲ့ကိစ္စတွေလည်းလုပ်တယ်တစ်ဖက်ကကွင်းတွင်းကိုပြန်ကြည့်တဲ့အချိန်မှာ Anzo Maresca ကစိုးရိမ်ပြောထားပြီးသားအသင်းမှာလူ40ပဲဖြစ်ဖြစ်50ပဲဖြစ်ဖြစ်သူတကယ်တမ်းအလုပ်လုပ်နေတာက20 25ယောက်လောက်ပဲရှိတာဆိုတော့အခုလက်ရှိ Chelsea ကိုကျွန်တော်တွေ့ရခါမှာဘာတိုးတက်လာလဲဆိုတော့နံပါတ်1အနေနဲ့
တိုက်စစ်ပိုင်းနဲ့ကိုယ်နဲ့ဘာမှပြောစရာမရှိဘူး။လာဗီယာကအာကိုရမယ်ထင်အားမအခုလက်ရှိထပ်ပြီးတဲ့ရတဲ့အတွက်ကြောင့်ကိုယ်လည်းကအန်ဆိုဖာနန်ဒက်စ်ရဲ့ဝိုက်ဆက်ခိုင်စီတို့ရဲ့အတီးကလို့ဖြစ်ပြီးတော့အခုအရန်နေနဲ့ဂျူဘရီဟောတို့တခြားကစားသမားတွေခက်ဆက်တယ်တို့ခြားတိတ်တွေရှိတယ်။ဒါပေမဲ့ချက်စီသင်းရဲ့အားသာချက်ကတိုက်စစ်အခုတိုက်စစ်အစုဖွဲ့တစ်ခုလုံးမှာကိုမသွင်းနိုင်တယောက်ပဲရှိတယ်။အဲ့ဒါကဆန်ချိုဒါပေမဲ့သူကနှစ်ချိန်ဖန်တီးထားတယ်။နောက်ခရစ်စတိုဘာအန်ကူခုဆိုရင်နောက်ဆုံးပွဲမှာဟက်ထရစ်ရတယ်။နီကလက်ချက်စင်ပြီးခဲ့တဲ့ပွဲမှာနှစ်ဂိုးသွင်းထားတယ်။တစ်ချိန်ထဲမှာပဲနောက်နူမာဒူရီကီကဝူဗာဟန်နဲ့ပွဲမှာဟက်ထရစ်ရတယ်။ကိုဖာမာကလည်းဟိုတနေ့ကဝက်ဆန်ပွဲရောဝူဖွဲရောဂိုးသွင်းထားတယ်။အဲ့တစ်ချိန်ထဲမှာနက်တိုလည်းမင်းညာကဂိုးသွင်းထားပြီးတော့မီခလိုမိုဒရစ်နဲ့အခုလောလောဆယ်ပေါ်တယ်ဆိုတော့ချက်စင်အသင်းကအခုလက်ရှိမှာတိုက်စစ်ကဘာမှပြောစရာမရှိဘူး။ကစားမရအားလုံးဟာယုံကြည်မှုအပြည့်အဝရှိတယ်။ကိုင်းလေလေနည်းနည်းတော့ဝီးဖြစ်နိုင်တယ်။တကယ်လို့အန်ဆိုနဲ့ခိုင်စီတို့မကစားနိုင်တော့မှဒါပေမဲ့သူတို့အဲ့ဒါလည်းပြဿနာမရှိဘူး။ခိုင်စီပိုင်းလေးတစ်ခုပဲအခုချေဝဲတော်သူပြန်တော့တုံးထားတယ်။ဒါပေမဲ့ချေဝဲအနာကကမသေးကြဘူး။ဘာလို့လဲဆိုတော့သူက third choice ဖြစ်နေတာ哦။သူချက်စီကအခုလောလောဆယ်မှာအသင်းပိုင်ရှင်တွေကချေဝဲကိုထုတ်မယ်ပြီးတော့မှ reach chain ကိုသူတို့ထုတ်ဖို့ပြင်ဆင်နေပြီ။ reach chain ညမှာအစားထုတ်ဖို့ Jeremy Frimpong အပါအဝင်ခိုင်စီမှု9ယောက်သူတို့ target ထားတယ်။ဆိုတော့ချက်စီနေနဲ့အပြောင်းလဲရှိနိုင်တယ်။ဒါပေမဲ့အန်ဇိုမာရက်စကာအတွက်အဓိကကဘာလဲ international break အပြီးမှာချက်စီရဲ့ပွဲချက်ကာလကိုသူဘလို့ကြော်ဖြတ်မလဲဆိုတဲ့အချက်ပဲဆိုတော့အခုဒီတစ်ပတ်မှာကျွန်တော်တို့ Northern Forest နဲ့မကန်ခင်သူတို့ Brighton နဲ့အိမ်ခွေးမှာကန်မယ် Brighton ရှုံးဖို့မရှိတော့သူတို့တည်ထားရမယ်ပြီးရင် Gang ကိုအိမ်ခွေးမှာကန်ပြီးတော့ Forest ကိုအိမ်ခွေးမှာထပ်ကန်မယ်ဆိုတော့အိမ်ခွေး၃ပွဲဆက်ကန်ပြီးတာနဲ့ international break အဲ့ international break ပြီးပြန်လာတာနဲ့ချက်စီက Liverpool ရဲ့အဖီကွင်းကိုအဝေးကွင်းကမ်းမယ်ပါနာတီယာကိုရဲ့ဂရိမြေမှာအဝေးကွင်းကမ်းပြီးနယူကာဆယ်ကိုကမ်းမယ်မန်ယူနိုက်တက်ကိုအဝေးကွင်းပြီးတာနဲ့ဂျာမန်မှာယူရိုပါကွန်ဖရင့်စ်တပွဲပြီးတာနဲ့အာဆနယ်ကိုအိမ်ကွင်းဇက်တိုက်ကမ်းမှာဆိုတော့အောက်တိုဘာ20ရက်နေ့ကနေနိုဝင်ဘာ10ရက်နေ့ကချက်စီတွက်ကအာဆနယ်ရဲ့မန်ယူနိုက်တက်ရဲ့နယူကာဆယ်ရဲ့ Liverpool ရဲ့ဇက်တိုက်ကမ်းမှာဆိုတော့ question ကအန်ဆိုမာရက်စ်ကတယောက်အဲ့ပွဲချက်ကာလကိုကောင်းကောင်းဖြတ်နိုင်မလားနောက်တစ်ခုက Brighton နဲ့ Forest နဲ့ကမ်းမဲ့ပွဲတွေမှာရောအင်ကွဲမှာအမှတ်ပြည့်ယူပြီးတော့ international break အပြီးမှာ Chelsea ဘလို့ပြင်ဆင်မလဲတကယ်လို့သာဒီ Brighton ရော Forest ကိုသူတို့နိုင်လိုက်ရင်16မှတ်ရသွားမှာဒါဆိုတော်ကောင်းတယ်ရာသီအစမှာ16မှတ်21မှတ်ရနိုင်တာကနေ16မှတ်ဆိုတော့တော်ကောင်းတယ်မှတ်တမ်းဖြစ်မယ်ဒီဆိုအန်ဆိုမာရက်စ်ကလည်းအခု Guardiola ရဲ့စံချက်ကိုလည်းသူ match လုပ်ပြီးသွားပြီပါရီဆက်ဖြစ်မယ်ကျွန်တော်ကြည့်ရမယ် Chelsea အသင်းပုံစံကောင်းတစ်ခုနဲ့ရာသီကိုတည်ငြိမ်နဲ့ရှေ့ဆက်သွားနိုင်တာပွဲချက်ကာလမှာ Liverpool ရှိမယ် Man United ရှိမယ် Newcastle ရှိမယ် Arsenal ရှိမယ်ဒီလိုအသင်းတွေနဲ့တွေ့တဲ့အခါမှာရော Chelsea ဘလို့ကြော်ဖြတ်နိုင်မယ် Chelsea ပြည်သက်တကရော Enzo Maresca ပေါ်ယူခြင်းမှုအပြည့်ရှိပြီလားဒီနည်းပြက Chelsea ကို Champions League ဝင်ခွင့်နဲ့အောင်မြင်မှုတွေကိုပြန်လဲရယူပေးနိုင်ဖို့ပံ့ပိုးပေးမယ်နည်းပြလို့ထင်လားဘလို့မြင်ကြလဲကိုမမဝင်ရောက်မှတ်ချက်ပေးကြပါအလုံးကျေးဇူးတင်ပါတယ်